မင်္ဂလာပါခင်ဗျာ2023ခုနှစ်ဖေဖော်ဝါရီလ13ရက်ဗိုလ်ရုံးနေ့ညပိုင်းအာရဗီရုပ်မြင်သံကြားအစီအစဉ်လေးကိုအမေရိကန်ပြောင်စုဝါရှင်တန် DC မြို့တော်ကနေစပြီးထုတ်လွှင့်နေပါပြီကျွန်တော်ကကျော်မဲထွန်းပါအာရဗီအစီအစဉ်လေးကိုမြန်မာစံတော်ချိန်ည8နာရီခွဲကနေ9နာရီထိတင်ဆက်သွားမှာဖြစ်ပါတယ်ဒီကနေ့အတွက်နောက်ဆုံးရသတင်းတွေကိုစပြီးတော့တင်ပြပေးသွားမှာပါခင်ဗျာမြန်မာနိုင်ငံမှာမျော်လင့်ချက်ရဲ့အင်အားကိုမြင်တွေ့ခဲ့ရတဲ့အကြောင်းအမေရိကန်သမ္မတဘားရက်အိုဘားမားကပြောကြားလိုက်ပါတယ်။အမေရိကန်သမ္မတအဖြစ်ဒုတိယသက်တမ်းအရွေးချယ်ခံရပြီးတဲ့နောက်လွှတ်တော်မှာမနေ့ကပြောကြားတဲ့နိုင်ငံတော်အခြေပြမိန့်ခွန်းမှာသမ္မတအိုဘားမားကအခုလိုထည့်သွင်းပြောကြားလိုက်တာပါ။ I saw the power of hope last year in Rangoon in Burma when Aung San Suu Kyi welcomed an American president into the home where she had been imprisoned for years.When thousands of Burmese lined the mind to me အခုလိုပြောင်းလဲကာလမှာ American ပြောင်းစုအနေနဲ့လွတ်လပ်မှုကိုရယူလိုသူတွေအတွက်ရှေ့ဆောင်လမ်းပြဖြစ်ဆက်ပြီးရှိနေဖို့လိုအပ်တဲ့အကြောင်းမနစ်ကမြန်မာနိုင်ငံကိုသွားခဲ့ရမှာဒေါ်အောင်ဆန်းစုကြည်ဟာသူနှစ်ပေါင်းများစွာအကျယ်ကျုပ်ဘဝနဲ့နေထိုင်ခဲ့တဲ့နေရာမှာပထမဆုံးအကြိမ်ဖြစ် American သမ္မတတဦးကိုကျူးဆိုဧည့်ခံနိုင်ခဲ့ကြောင်းသမ္မတ Obama ပြောသွားတာပါဒါအပြင်ထောင်ပေါင်းချီတဲ့မြန်မာပြည်သူတွေကလည်းလမ်းဘေးဝဲရာတစ်ဖက်တစ်ချက်မှာ American လမ်းတွေဟွေရမ်းပြီးတော့သူ့ကိုကျူးဆိုခဲ့ကြတဲ့အကြောင်းအဲ့ဒီထဲမှာမြန်မာပြည်သူတဦးဆိုရင်အမေရိကန်ပြည်ထောင်စုမှာတရားမျှတမှုနဲ့ဥပဒေထွန်းကားနေတယ်ကျွန်တော်တို့နိုင်ငံကိုလည်းအမေရိကန်ပြည်ထောင်စုလိုဖြစ်ချင်ပါတယ်လို့ပြောကြားတာကိုသူကြားခဲ့ရကြောင်းသမ္မတအိုဘားမားကပြောဆိုသွားတာဖြစ်ပါတယ်ခင်ဗျာကလေးတငယ်တွေအနေနဲ့စူဇန်လေးလာလူစိတ်တင်ယူတက်မြောက်လူစိတ်တွေရှိနေမှသာမြန်မာနိုင်ငံရဲ့အနာဂတ်ဟာစိတ်ချရမှာဖြစ်တယ်လို့ NLD မျိုးသားဒီမိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌဒေါ်အောင်ဆန်းစုကြည်ကဒီကနေ့ကြားထုတ်တဲ့68နှစ်မြောက်ဗိုလ်ချုပ်ဆန်းမွေးနေ့မြန်မာနိုင်ငံကလေးများနေ့မှာပြောကြားလိုက်ပါတယ်။ရန်ကုန်မြို့ရှိကုန်းတိုင်းက NLD အဖွဲ့ရုံးချုပ်မှာကျင်းပတဲ့68နှစ်မြောက်ဗိုလ်ချုပ်ဆန်းမွေးနေ့အခမ်းအနားကိုပေးပို့တဲ့ဗီဒီယိုမိန့်ခွန်းမှာအခုလိုဒေါ်အောင်ဆန်းစုကြည်ကပြောတာဖြစ်ပါတယ်ခင်ဗျာ။ဗိုလ်ချုပ်ဆန်းမွေးနေ့ကိုတော်တော်လေးကြိုးစားပါတယ်။အခုလည်းဆိုကလေးများဘုရားတင်လို့တွေ့တယ်။ချစ်ချင်းနဲ့ဆက်ပြီးကလေးများကိုယ်ကဒီလိုမျိုးဖြစ်တယ်။ဘယ်လိုမျိုးဖြစ်အောင်လုပ်ရစရာဆိုရတဲ့ဘုံတော်ရစလို့ရှိတယ်။တစ်ခါတည်းကဘာကလဲဘာလို့ဘာလဲအဲ့ဒါကြောင့်လို့ကလေးများကဘယ်လိုလဲကလေးများနေလို့ခေါ်ခြင်းဟာစပြီးတော့လုပ်ခဲ့တာဒီအချက်ကမြန်မာနိုင်ငံကကလေးများအောင်ဘယ်လိုဆောင်ဆန်းကိုနူးနာထားပြီးတော့ဆန်းမူနာထားပြီးတော့မြန်မာတဲ့ဒီဇင်းများဖြစ်အောင်လို့ကြိုးစားစီချင်လို့အဲ့ဒီလိုမျိုးကလေးများနေဆိုတော့အမှတ်ဖြစ်တာဒါအပြင်ဒေါ်ဆန်းစုကြည်ကလူကြီးမိဘတွေအနေနဲ့လဲကလေးတငယ်တွေရဲ့စင်စားတွေးခေါ်မှုတင်ယူတက်မြောက်လိုမှုစူးစမ်းလေ့လာမှုတွေကိုတားဆီးထိန်းချုပ်မှုမပြုဘဲကလေးတငယ်တွေအနေနဲ့စင်စားတွေးခေါ်နိုင်စွာမြန်မာလောင်အားပေးကူညီသင့်တယ်လို့လည်းပြောကြားခဲ့ပါတယ် NLD ရုံးချုပ်မှာပြုလုပ်တဲ့ဗိုလ်ချုပ်ဆန်းမွေးနေ့အခမ်းအနားကို NLD နိုင်ငံကဦးတင်ဦးနဲ့ပါတီတာဝန်ရှိသူတွေကလေးတငယ်တွေတက်ရောက်ခဲ့ပြီးဗိုလ်ချုပ်ဆန်းထုတ်ပတ်တီဖတ်ကြားတဲ့အစီအစဉ်နဲ့ဗိုလ်ချုပ်မိန့်ခွန်းကောက်နှုတ်ချက်ပြိုင်ပွဲ၊ကြပြရွတ်ဆိုပြိုင်ပွဲ၊တချင်းဆိုပြိုင်ပွဲတွေလည်းကျင်းပခဲ့ပါတယ်ခင်ဗျာလာရွေဘိုကြောင်ဆိုင်ရဲ့68နှစ်မြောက်မွေးနေ့အမှတ်တရအဖြစ်ဒီကနေ့ညနေကရန်ကုန်မြို့ပြည်လန်းကအင်းရကံပေါ်မှာကျောင်းသားသမဂ္ဂဖြစ်မြောက်ရေးကော်မတီကဦးဆောင်ပြီးတော့ဗိုလ်ချုပ်အမှတ်တရအဖြစ်ကြပြရွတ်တာတချင်းဆိုတာတွေပြုလုပ်ခဲ့ပါတယ်ဓမ္မစရီဆရာတော်အရှင်ကောတန်လာကမွေးနေ့ပွဲအခမ်းအနားတက်ရောက်လာသူတွေကိုပဲပြုတ်နဲ့နံပြအလှူဒါနပြုလုပ်ခဲ့ပြီးဒါဟာပဲပြုတ်နံပြကိုကျွေးတာမဟုတ်ပဲပဲပြုတ်နံပြစားကြတယ်ဆိုတဲ့ဗိုလ်ချုပ်ဆိုင်ရဲ့နာမည်ကျော်စကားနောက်ွယ်ကစွန့်လွတ်ခြင်းအနစ်နာခံခြင်းစတာတွေကိုထည့်ပေးလိုက်တာလို့လည်းပြောကြခဲ့ပါတယ်ဆက်အဲ့ဒီအတွက်ကြွလာတယ်ဒါပြင်ကောင်းပြီပဲပြုတ်တဲ့နံပြားလေးစူတာကိုမကြည့်ဘဲနဲ့အဲ့ဒီပစ္စည်းလေးကမြန်မာနိုင်ငံရဲ့အမျိုးသားရေးပစ္စည်းလေးဖြစ်တယ်ကောင်းဆောင်ကြီးဗိုလ်ချုပ်အောင်ဆန်းရဲ့ကောင်းငွေတွေကိုလက်ဆင့်ကမ်းသယ်လာတဲ့နေရာမှာတော့ကျွန်တော်တို့နောက်မျိုးဆက်တွေရဲ့အခမ်းကဏ္ဍကိုကျွန်တော်တို့လင်းနေထားရမှာပါဘောဝါငွေစင်မိုချင်းမြန်လို့ပြီဒီဘွဲကို88မျိုးဆက်ကျောင်းသားကောင်းဆောင်ကုကူကြီးလည်းတက်ရောက်ခဲ့ပြီးအမှတ်တရစကားတွေပြောကြားခဲ့ပါတယ်ခင်ဗျာဒီကနေ့ဖေဖော်ဝါရီလ13ရက်နေ့မှာကြောက်တဲ့မြန်မာနိုင်ငံရဲ့မျိုးသားကောင်းဆောင်ကြီးဗိုလ်ချုပ်အောင်ဆန်းရဲ့68နှစ်မြောက်မွေးနေ့ပွဲနဲ့မြန်မာနိုင်ငံကလေးများနေ့အခမ်းအနားတွေကိုထိုင်းနိုင်ငံမဲဆောက်မြို့ကမြန်မာရွှေပြောင်းအလုပ်သမားမိသားစုတွေအတွက်ဖွင့်လှစ်ထားတဲ့စောကျောင်းမှာဒီကနေ့မနေ့ကကျင်းပခဲ့ပါတယ်မြန်မာနိုင်ငံအနောက်မှာဗိုလ်ချုပ်အောင်ဆန်းမွေးနေ့ပွဲတွေကျင်းပနေသလိုနေဆက်ဒေသမှာရှိတဲ့ကလေးတငယ်တွေအနေနဲ့လည်းဗိုလ်ချုပ်ဆန်းကိုမမေ့အောင်အောက်မေ့အတူယူနိုင်အောင်ရည်ရွယ်ချက်နဲ့ကျင်းပတာဖြစ်တယ်လို့အစောကျောင်းတာဝန်ခံကိုတီဟာကဆိုပါတယ်ဒီခန္ဓာမှာကလေးငယ်တွေရဲ့စိတ်ဓာတ်ကြံ့ခိုင်ရေးကိုခန္ဓာကြံ့ခိုင်ရေးတွေရည်ရွယ်ပြီးတော့အားကစားပြိုင်ပွဲချောတိုင်တက်ပွဲခေါင်းအုံရိုက်ပြိုင်ပွဲကြိုးတန်းသွားပြိုင်ပွဲတွေကိုကျင်းပခဲ့ပါတယ်ခင်ဗျာ
အလားတူပဲဒီကနေ့ကြာရောက်တဲ့ဗိုလ်ချုပ်အောင်ဆန်းမွေးနေ့အထိမ်းအမှတ်အခမ်းအနားတရက်ကိုမန္လေးမြို့မဟာအောင်မြင်မြို့နယ်ကကန်တကုန်းမစိုးရင်ကျောင်းတိုင်းမှာကျင်းပပါတယ်ဒီအခမ်းအနားကိုရန်ကုန်နာရေးကူညီမှုအသင်းဥက္ကဋ္ဌဦးကျော်သူလဲတက်ရောက်စကားပြောကြားခဲ့ပြီးသွေးလူတန်းခဲ့ပါတယ်ဗိုလ်ချုပ်သာဒီမနက်ရေလုံးဆိုင်ကပါသလာညီလာကမိကုန်းပါမိကုန်းလူပြောကြားခဲ့ရမေဆိုဒီအားကိုချေယူတော့လူအများပေါင်းသားရေးဝါဒကပြန်ပွားမရှိတာတွေကလည်းပတ်လို့ကျွန်တော်တို့ဒီနေ့ကဘာမှာအထွေထွေတော့ခက်ကြီးကစိုက်ရောက်ရဲ့ရှိပေလိမ့်မယ်အဲရမေဆိုဒီအားဆိုတာညစ်တာကိလာမူတာဖြစ်တာဒါပြင်ပြီးခဲ့တဲ့ရပိုင်ကရန်ကုန်မြို့ကနေကချင်လွတ်မြောက်ရေးအဖွဲ့ KIO ဌာနချုပ်ရှီယာလိုင်ဇာမြို့ဒီလမ်းလျှောက်ကြသူတွေကလည်းမန်လေးမြို့မှာခီးတထောင်နာပြီးဒီခန်းနာကိုတက်ရောက်ခဲ့ကြပါတယ်။မြင့်မြတ် AR လူမှုကွန်ရက်ကဥဆောင်ကျင်းပတဲ့ဒီခန်းနာမှာကျောင်းသူကျောင်းသားလေးတွေကဗိုလ်ချုပ်ဆန်းကိုဂုဏ်ပြုဆက်ဆိုထားတဲ့တခြင်းတွေသိဆိုကြပြီးတဲ့နောက်မှာတက်ရောက်လာသူတွေကဗိုလ်ချုပ်ဆန်းမွေးနေ့အထိမ်းအမှတ်ဖြစ်သွေးလှူဒန်းခဲ့ကြပါတယ်ခင်ဗျာ။ငင်းချမ်းရင်းနဲ့ပြည်တော်စုစိတ်တဲ့ရှင်သန်ခြင်းအမည်နဲ့66နှစ်မြောက်ပြည်တော်စုနေ့စာပေဟောပြောပွဲတရက်ကိုဖေဖော်ဝါရီလ12ရက်နေ့မနေ့ညပိုင်းကရန်ကုန်တိုင်းကြီးမြတ်နယ်မြို့နယ်ဘောကရက်ွက်တော်ဝင်လမ်းမှာကျင်းပခဲ့ပါတယ်။ဒီခန်းနာမှာ88မျိုးဆက်ចောင်းသားကောင်းဆောင်ကိုမင်းကိုနိုင်လည်းတက်ရောက်စကားပြောခဲ့ပါတယ်။အပြည့်ဒီမိုကရေစီအပြည့်ရပြီလားဆိုတော့လေလွတ်တော်လေးကြီးလိုက်တော့ရွှေစကားနဲ့ပြောမယ်ဆိုရင်သုံးမှတ်သားမှာတမတ်သားကြီးရောတာလေ။ကြက်မပြေဘူး။ကြက်မပြေတဲ့ဒီမိုကရေစီကြက်မပြေဘူးဆိုတော့မျက်စိထဲမှာမြင်ကျောင်းသားကောင်းဆောင်ကိုဂျင်မီကလည်းနိုင်ငံကောင်းကျိုးအတွက်ပြောင်းလဲမယ်ဆိုရင်အမှန်တရားတွေပြောင်းလဲနိုင်ဖို့ကောင်းဆောင်ကောင်းတွေလိုအပ်နေတယ်လို့ပြောပါတယ်။ဒီစာပေဟောပြောပွဲမှာ88မျိုးသက်ကျောင်းသားကောင်းဆောင်တွေနဲ့အတူသတင်းစာဆရာကိုစောသက်ထွေးနဲ့စာရေးဆရာမမတ်အီတို့လည်းဟောပြောခဲ့ကြပါတယ်ခင်ဗျာ။တတမအကြိမ်မြောက်မိုးကုတ်မြို့တဟာရစာပေစုချီးမြှင့်ပွဲခန္ဓာကိုရန်ကုန်ဗဟန်းမြို့နယ်မှာရှိတဲ့တော်ဝင်နှင်းစီစားတော့ဆိုင်မှာဒီကနေ့မနေ့ကကျင်းပခဲ့ပါတယ်။ဒီကျောင်းပြည်စုံကိုတော့ကျွန်တော်တို့ RFA သတင်းတော်ကိုနေမျိုးထုံးကဆက်ပြီးတော့တင်ပြပါပါခင်ဗျာ။တတမကျိန်မြောက်မိုးကုံမြို့တဟာရစာပေစုချင်းမြင့်ပွဲအခမ်းအနားကိုရန်ကုန်မြို့ဗဟန်းမြို့နယ်မှာရှိတဲ့တော်ဝင်နှင်းစီစားတောက်ဆိုင်မှာဒီကနေ့မနက်10နာရီကကျင်းပပြုလုပ်ခဲ့ပါတယ်။အဲ့ဒီအခမ်းအနားမှာအလင်းတန်းဂျာနယ်နဲ့ရွှေမြူးတင်မဂ္ဂဇင်းအယ်ဒီတာချုပ်ဦးဝင်းငိမ့်နဲ့စာရေးဆရာတမကဥက္ခရာဦးထက်မြတ်မှာစာပေစုနဲ့ပတ်သက်ပြီးမူရီတာစကားပြောကြားခဲ့ပါတယ်။အခုတဟာရစာပေကတော့ဒီကောင်း concession နဲ့ concession နဲ့ကျင်းတဲ့နေစုကတော့ဘာမှမကိုရပါတယ်ဆက်ရပြီးတော့လည်းပေါင်းများပါဘူးစက်ဆက်ဆက်ကြည့်ဆက်ရတဲ့နေမှာဒီစမ်းပြီးပါတယ်ဒီမိုးကတဟာရစာပါအတင်းရသူမျိုးဆက်ပြင်းသူတောင်မှုကိုချက်ပြီးထိန်းထားနိုင်ကြံလေနိုင်ငံကြီးပါတီတွေပဲဖြစ်ဖြစ်ကျောင်းသားဖွင့်ဒီတွေပဲဖြစ်ဖြစ်စာပေသမားတွေပဲဖြစ်ဖြစ်သူတို့တောင်မှုကိုသူတို့ဆက်ပြီးကြောင်းနေအောင်လုပ်တာပဲအဲ့ဒီနောက်88မျိုးဆက်ចောင်းသားကောင်းဆောင်ကိုမင်းကိုနိုင်ကစာပေဟောပြောပွဲတွေကရရှိတဲ့ဉာဏ်ပူဇော်ကငွေကြေးတွေကိုမျိုးဆက်တဲ့ကလေးတွေဖတ်ဖို့လိုအပ်နေတဲ့နေရာတွေမှာစာအုပ်စာပေတွေလှူဒန်းကျင်ပါတယ်လို့အဲ့ဒီအခမ်းအနားမှာပြောကြားခဲ့ပါတယ်။ဒီတွေအတွက်ကျွန်တော်အခုစာပေဟောပြောတွေဆိုဆိုတော့လိုက်ပါတယ်ကြာအဲ့ဒီတော့ဟိုဉာဏ်ပူဇော်ကဟောပေါ့ကြားလာပြီးရှိပါတယ်ကျွန်တော်ကလေးတွေပဲပြုနေပါတယ်အခုဒီလိုချင်းပြပါမလို့ဆိုတော့တော့တောင်းပါပါတယ်လိုအပ်တဲ့နေရာမှာကလေးတွေအတွက်စာဖတ်ဖို့အတွက်ဆိုရင်ကျွန်တော်ပြုရတယ်ကျွန်တော်စာပေဟောပြောရတဲ့အားရဲ့ဝင်ကြီးအဲ့ဒီကလေးတွေစာဖတ်ဖို့ကျွန်တော်တိတ်ပြုနေပါတယ်ကျွန်တော်ဆက်တယ်ကျွန်တော်နိုင်တော့ကျွန်တော်ထည့်ပြပါမယ်နောက်မျိုးဆက်တွေအတွက်ရှင်းမျိုးဆက်တွေကျွန်တော်တို့အတွက်အကောင်းဆုံးထားခဲ့တာကျွန်တော်တို့ရအောင်ပြင်ပြပါမယ်ကျွန်တော်တို့နောက်မျိုးဆက်ယူဇာတွေကျွန်တော်တို့ကိုကျွန်တော်တို့ယူဇာတွေကိုကြည့်ပြဆက်လို့အစီအစဉ်ရှိပါတယ်အခုလိုစာချင်းပြွေးရတာလည်းအင်အားတွေကိုပြည့်လို့ပြောပါလေဆက်လက်ပြီး2013ခုနှစ်ရဲ့တဟာရစာပေစုကိုစာရေးဆရာနတ်မှုအားချီးမြှင့်ခဲ့ပြီးစာရေးဆရာနတ်မှုကကျေးဇူးတင်စကားပြန်လည်ပြောကြားခဲ့ပါတယ်ဒီကနေ့ဟာကျွန်တော်ညီမနိုင်ငံအတွက်ဒီကနေ့မင်းတို့ကြာတော့ကျွန်တော်တို့ရဲ့လူနိုင်ကြီးကောင်းဆောင်ကြီးဘူဂျုံအောင်ဆန်းလူနေတဲ့ position ကယူပြောလာဆက်သွင်းနေမှာဖာမီရဲ့ဖြစ်တာနောက်ပြီးတော့ကျွန်တော်တို့ဒီမိုးအဟ
ဟာယဆန်တီအတင်းဆိုတာလည်းပဲသူကတီတီကာလကြာရှိသွားရက်ဒီမဲ့အစာကြီးနေဖြစ်ပါတယ်ဒီလိုအင်မတန်မြင်လာရှိတဲ့ဒီနည်းဖြစ်ပါတယ်အဲ့တော့ဒီမြင်လာရှိတဲ့မြို့ကမြင်လာရှိတဲ့အတင်းကပေးတဲ့ဆူရတယ်တော့ဒီလိုဟာယစာပြီးအတင်းကိုကြီးနေတယ်ပါတယ်နောက်ကြီးနေပြောင်းပြောနေတာတော့ကျွန်တော်ရဲ့စာရည်ကိုဒီမင်းသားဆောင်ရတယ်ဒီမှာတင်ပြီးတယ်အီရာမြောက်ကြီးတိမှာပြောတာပါလို့ဆိုကြတာဒီအီဒါရီမှာပါပဲနဲ့ကျွန်တော်ဒီတာဟုတ်ကဒီတာဝိတ္တူတွေရှင်းလာနေပါဘူးနောက်တစ်ခုကဒီကျွန်တော်ရဲ့ဝိတ္တူလေးကိုဒုက္ခတော့ပြီးရဲ့ရင်းလုံးနေစာပြရဥတင်းဝင်လေကျွန်တော်ကျေးဇူးတင်အောင်ပြောချင်ပါတယ်ဒီစာပေစုချင်းမြင့်ပွဲကိုမိုးကုံမြို့တဟာရစာကြီးတိုက်ကနေ2009ခုနှစ်ကစတင်ပေးအပ်ခဲ့တာဖြစ်ပြီးဆရာညီပူလေးရဲ့ငြိမ်သက်တဲ့မိနစ်နဲ့အခြားဝတ္ထုတို့များ2008မှာ The Wiz Magazine ရဲ့ Editor အဖွဲ့2009မှာစာရေးဆရာမကျူးရဲ့သူမင်းကိုဘယ်တော့မှလုံချင်းဝတ္ထုရှိစာအုပ်2010မှာကဗျာဆရာမိုးစော်ရဲ့ကြေးစာလုံချင်းကဗျာစာအုပ်2011မှာဆရာမခင်ခင်ထူးရဲ့မတ်အိမ်ကန်လုံချင်းဝတ္ထုရှိစာအုပ်2012မှာဆရာမနှင်းစီအောင်ရဲ့လက်ရက်တွန်းတဲ့အခြားဝတ္ထုတို့များစာအုပ်နဲ့အခု2013ခုနှစ်တသက်မအကျဉ်စာပေစုကိုကျယ်စင်များရဲ့ရှုမျှော်ခင်ဝတ္ထုတို့နဲ့စာရေးဆရာနတ်မူးကရရှိခဲ့တာဖြစ်ပါလေခင်ဗျာဒါတော့အရာဖြစ်တဲ့တော့ခုနှစ်မျိုးထင်းတင်ပြသွားတာဖြစ်ပါတယ်ခင်ဗျာနေပြီးတော့မာဒီကနေ့ကျင်းပတဲ့လွှတ်တော်အစည်းအဝေးကိုအိန္ဒိယနိုင်ငံအောက်လွှတ်တော်ဥက္ခရာမစ်မီရာကူမာဦးဆောင်တဲ့လွှတ်တော်ကိုယ်စားလှယ်တွေတက်ရောက်ခဲ့ကြပါတယ်ပါတီပေါင်းစုံပါဝင်တဲ့အိန္ဒိယလွှတ်တော်ကိုယ်စားလှယ်အဖွဲ့ကိုမြန်မာလွှတ်တော်ကိုယ်စားလှယ်တွေကကြိုဆိုခဲ့ကြပါတယ်မြန်မာနိုင်ငံမှာစစ်ဘက်က25ရာခိုင်နှုန်းပါဝင်တဲ့လွှတ်တော်ပေါ်ပေါက်လာခဲ့ပြီးတဲ့နောက်ဤသို့လွှတ်တော်ဥက္ခရာသူရာဦးရှိမန်းဦးဆောင်တဲ့ပါတီပေါင်းစုံကမြန်မာလွှတ်တော်ကိုယ်စားလှယ်အဖွဲ့တစ်ဖွဲ့ဟာလည်းပြီးခဲ့နှစ်ကအိန္ဒိယနိုင်ငံကိုသွားရောက်လေ့လာခဲ့ပါတယ်အိန္ဒိယနိုင်ငံကလည်းပါလီမန်လှုပ်ထုံးလှုပ်နည်းရေးနဲ့ပတ်သက်ပြီးသူတို့ရဲ့အတွေ့အကြုံတွေကိုမြန်မာနိုင်ငံကိုမျှဝေသွားမယ်လို့ပြောကြားခဲ့ပါတယ်ခင်ဗျာရန်ကုန်တိုင်းမော်ဘီမြို့နယ်အမှတ်၄ရပ်ကွက်မှာအုပ်ချုပ်ရေးမှူးရွေးချယ်ပွဲပြန်လည်ပြုလုပ်ပေးဖို့အတွက်ဒီကနေ့မနက်ပိုင်းကမော်ဘီမြို့အမှတ်၃ရပ်ကွက်မှာရှိတဲ့နန်းဦးကျောင်းတွင်းမှာရပ်ကွက်နေပြည်သူတွေကဆန္ဒပြခဲ့ကြပါတယ်ဒီဆန္ဒပြပွဲမတိုင်ခင်ပြီးခဲ့တဲ့စက်တင်ဘာလ12ရက်နေ့မှာအမှန်လေးရက်ကွက်ကနေပြည်သူတွေကရက်ကွက်အုပ်ချုပ်ရေးမှူးအဖြစ်အထက်အာဏာပိုင်တွေကပနာမရွေးချယ်ထားတဲ့လူပုဂ္ဂိုလ်တွေကိုလက်မခံနိုင်တဲ့အကြောင်းရက်ကွက်နေသူ 2,500 ကျော်စုပေါင်းလက်မှတ်ရေးထိုးပြီးမြို့နယ်အုပ်ချုပ်ရေးမှူးကိုအကြောင်းကြားထားပေမဲ့အရေးယူဆောင်ရွက်ပေးတာမရှိတဲ့အတွက်ဆန္ဒထုတ်ဖော်ပွဲပြုလုပ်ရတာလို့ပြောပါတယ်ဒီဆန္ဒထုတ်ဖော်ပွဲကိုပွင့်လင်းလူပေါင်းဖော်ဆောင်ရေးအဖွဲ့နဲ့ပူးပေါင်းပြုလုပ်ခဲ့တာဖြစ်တယ်လို့သိရပါတယ်ခင်ဗျာမြန်မာနိုင်ငံတော်မှာရှိတဲ့ပြည်တွင်းပြည်ပမီဒီယာတွေပါဝင်ရှင်ပြန်ကစားကြမယ်ပထမအကြိမ်သတင်းနဲ့မီဒီယာပေါင်းစုံဖူဆယ်ဘောလုံးပြိုင်ပွဲဖွင့်ပွဲအခမ်းအနားကိုဒီကနေ့ညနေကရန်ကုန်လှိုင်မြို့နယ်မှာရှိတဲ့အမျိုးသားအားကစားပြိုင်ပွဲရုံအမှတ်ညမှာကျင်းပပါတယ်မီဒီယာချင်းချင်းပို့ပြီးတော့ချစ်ကြည်ရင်းနှီးမှုရဖို့ကျန်းမာရေးကြံ့ခိုင်စေဖို့ရည်ရွယ်ပြီးတော့ဘောလုံးပြိုင်ပွဲပြုလုပ်တာလို့ပြိုင်ပွဲကျင်းပရေးကော်မတီကပြောပါတယ်မြန်မာဂျာနယ်လစ်ကွန်ရက်ဖွဲ့ကဦးဆောင်ကျင်းပတဲ့အဲ့ဒီပွဲမှာအသင်း၁၂သင်းပါဝင်ရှင်ပြန်ကြမှာဖြစ်ပြီးတော့မတ်လ10ရက်နေ့မှာဘောလုံးပွဲရှင်ပြန်ကစားမှာဖြစ်ပါတယ်ဒီဘောလုံးပွဲဖြစ်မြောက်ရေးအတွက်မြန်မာနိုင်ငံဖူဆယ်ဘောလုံးအဖွဲ့ချုပ်ကလိုင်မြုံနယ်မှာရှိတဲ့ဖူဆယ်ဘောလုံးအားကစားကွန်းနေရာမှာကစားကွန်းပြုထားတယ်လို့သိရပါတယ်ခင်ဗျာမြန်မာနိုင်ငံကတက္ကသိုလ်ဝန်ထမ်းအောင်မြင်ပြီးသားလူငယ်တွေအမေရိကန်နိုင်ငံကတက္ကသိုလ်တွေမှာတက်ရောက်ပညာသင်ကြားနိုင်မဲ့အမေရိကန်တက္ကသိုလ်ပညာရေးပွဲတော်ကိုရန်ကုန်ပြည်လမ်းပေါ်ကတော်ဝင်စင်တာမှာဒီကနေ့ကျင်းပပါတယ်ဒီချိန်ဟာပညာရေးကိုတကယ်လူလားတဲ့မြန်မာလူငယ်တွေအတွက်အခွင့်အလမ်းကောင်းတစ်ခုဖြစ်တယ်လို့အမေရိကန်တက္ကသိုလ်တစ်ခုမှာ2002ခုနှစ်ကပညာတော်ပြင်စုရမှုရဲ့ရုပ်ရှင်သရုပ်ဆောင်ဒေါ်ဆူစင်ထိုက်ကပြောပါတယ်ဒီပွဲတော်ကိုမြန်မာနိုင်ငံဆိုင်ရာအမေရိကန်သံတမန်ကြီးဒရစ်မစ်ချယ်နဲ့အမေရိကန်ပညာရေးနဲ့ယဉ်ကျေးမှုဌာနလက်ထောက်အတွင်းရေးမှူးမစ္စတာအမ်စတော့ကိုလည်းတက်ရောက်မှစကားပြောကြားခဲ့ပါတယ်ခင်ဗျာဒီညအတွက်သတင်းကဏ္ဍဒီညနဲ့ရန်နာခွင့်ပြုပါခင်ဗျာ RF ကိုကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်မကြခင်မနေ့ပိုင်းတော့မှာပဲသတင်းဆောင်မတွေကိုကျွန်တော်တို့ဆက်လက်တင်ပြသွားမှာဖြစ်ပါတယ်ကျွန်တော်တို့ RFA ရုပ်မြင်သံကြားအစီအစဉ်တွေကိုမြန်မာစံတော်ချိန်ည8နာရီခွဲကနေ9နာရီထိညစဉ်ညတိုင်းထုတ်လွှင့်နေပါတယ်ဝေဖန်တာတွေကိုလည်းဖိတ်ခေါ်ပါတယ်ခင်ဗျာThank you.
ရဗီယမီဇန်ညာအစီအစဉ်လေးကိုဆက်ပြီးတော့ကြည့်ရှုနေရတာပါခင်ဗျာ။အခုသတင်းဆောင်မားတွေကိုထုတ်လွှင့်ပေးမှာဖြစ်ပါတယ်။ဒီကနေ့ညမှာဒီကနေ့ကြရောက်တဲ့68နှစ်မြောက်ဗိုလ်ချုပ်ဆန်မွေးနေ့ထိမ့်မှတ်အဖြစ်ဗိုလ်ချုပ်ဆန်နေထိုင်ကြီးပြင်းခဲ့တဲ့မကွေးတိုင်းကဒေသခံတွေရဲ့အမြင်သဘောထားတွေကိုအရဗီသတင်းတော်ကိုစောတူကစူးစီးတင်ပြထားပါတယ်ခင်ဗျာ။ဖေဖော်ဝါရီလ3မှာဗိုလ်ချုပ်မွေးနေ့ပါ1935ရှိနေဥပါဒာဇာတိလက်မှတ်မကွေးကိုင်ပြည်ချာများခုတိုင်ချက်ချက်ခိုင်နေတာညီပွားမိခင်တော်စုသား ကျွန်တော်ရလေးတစ်ခုပြောင်းလဲတယ်လို့ရဲ့ဤသူတို့ဘုံညို့ကျွန်တော်တစ်ခုပြီးအောင်ရဲ့ကျေးဇူးရှင်ဘုရားသခင်ကောင်းစေခြင်းနဲ့မှာကျွန်တော်အားလုံးပါပြီ။မြန်မာနိုင်ငံရဲ့မမေ့အပ်တဲ့နေ့တွေထဲမှာဘိုလ်ချုပ်မွေးနေ့လေအပါဝင်ဖြစ်ပါတယ်။ဖေဖော်ဝါရီလ19ရက်နေ့ဟာမြမလွတ်လပ်ရေးဘိက္ခူကားလို့တင်စားရလောက်တဲ့ဘိုလ်ချုပ်အောင်ဆန်းရဲ့မွေးနေ့ပါ။ဘိုလ်ချုပ်အောင်
နမလွမ်းလောက်ပါတယ်ဒီထံအာဇာနည်ဘုံမေအောင်ဘုံအောင်ဆန်းညဖို့နေအောင်ထွန်းပေါက်ခဲ့ပြီးကုကျော်နည်ဆုံးနတာစာကဝိနည်ရှင်ရကသမာတိစာဆိုကျော်တို့ရှင်ပြော်ခဲ့စံထာနည်မြမာပြည့်ရဲ့ရှုဝဲစခန်းချစ်မိတ်ဆွေအရောက်လှမ်းလို့မှန်းကြည့်လေစမ်းကောင်းတယ်ပါမြမာနိုင်ငံအရေးဝင်လေအာယုံရှိတယ်ရှိတော့ဆရာမအောင်ခင်ဆရာမအောင်ခင်အရွယ်လောက်ကလေးကသူကအဲ့ဒီအကြောင်းနဲ့ပတ်သက်လို့တရားဟောကျင်တဲ့စိတ်တွေပါလိရှိတယ်။ရှိတော့သူရဲ့ညီမတွေဖြစ်တဲ့ညီမတွေညီတွေကိုခေါ်တယ်ဟဲ့ကျော်ဖေတို့မိကြီးရန်တို့ကန်ဆယ်တို့လန်ကတရားဟောမယ်။တရားဟောမယ်ဆိုပြီးသူကညီတွေညီမတွေကိုသူ့ရှိမှငုတ်တို့ထိုင်ခိုင်းပြီးတော့သူကလက်သီးလက်မောင်းတက်ပြီးခေါ်တော့တာပဲ။ငါတို့တိုင်းပြည်အခုသူများနိုင်ငံလက်အောက်ရောက်နေတာအဲ့ဒါကိုငါတို့ကဘယ်လိုလွတ်လပ်ရေးရအောင်လုပ်ရမလဲ။မင်းတို့လည်းငါ့ကိုကူရမယ်စသဖြင့်ပေါ့ညီရင်းညီမတွေအဲ့လိုပြောတယ်သူကငငယ်ကလေးကသူ့ရဲ့စိတ်ဓာတ်ကတိုင်းပြည်ကောင်းဖို့ကိုပဲတိုင်းပြည်လွတ်လပ်ရေးရဖို့ကိုပဲအာရုံရှိတယ်ဆရာမသိတယ်လေငငယ်တုန်းကအဲ့ဒီအကြောင်းကဘယ်လိုသိလဲဆိုတော့အမေတို့ကပြောပြောပြတယ်ဆရာမတော့သူဒီလိုပြောတာတွေမမှီဘူးအကိုရီမတွေကတော့ညီတာပေါ့နော်ဒါမဲ့ဒီအကြောင်းတွေကိုအမေတို့ကပြန်ပြောပြလို့ဆရာမတို့ကသိတာပါဘိုးချုပ်ထက်တန်းပညာများသင်ယူချိန်မှာတက်ရောက်ခဲ့တဲ့အမျိုးသားထက်တန်းကျောင်းကိုဘိုးချုပ်ထိမ့်မှတ်ကျောင်းလို့ကပီးထိုးထားတဲ့ရင်းနှံကျောင်းကကျောင်းနေရာကိုရောက်တဲ့အခါလက်ရှိကျောင်းဦးဆရာကအခုလိုပြောပါတယ်။ငကိုယ်တော့ကတော့ဘိုးချုပ်ကျောင်းလို့ဒီကျောင်းကိုဘိုးချုပ်ကျောင်းလို့ဆိုပြီးတော့ဆိုကြတယ်။အဲ့တော့ဘိုးချုပ်ကျောင်းလို့ဘာလို့ဖြစ်လာတယ်လဲဆိုတော့ဘိုးချုပ်အောင်ဆန်းနေခဲ့တဲ့ကျွန်တော်ကျောင်းကိုဘိုးချုပ်ကျောင်းလို့ခေါ်ကြတယ်။တော့အမှန်တကယ်တော့ကျွန်တော်တို့အခု53ခုနှစ်ကမှဘုရားကျောင်းလေးခုခုရတယ်ပေါ့ဘုကိုယ်ကတော့ national ကျောင်းအမျိုးသားကျောင်းပေါ့ဘုကျောင်းဆန်းတို့ဒီမှာနေသွားတယ်နေပြီးတော့ဘုကျောင်းဆန်းတို့ scholarship တွေပါလို့ရတယ်ဒီကနေ့ပြည်လို့ကျွန်တော်တို့စေတမ်းအောင်သွားတယ်အဲ့ဒါအာထကတ်တဲ့ဆိုတော့မဟုတ်ဘူးပေါ့နော်အာထကတ်တဲ့လို့မဟုတ်ပါဘူးတချို့ကလွယ်မှားပြီးတော့အာထကတ်တဲ့မှာနေတယ်ဆိုတာပြောနေကြလို့ဒါကျွန်တော်လည်းရှင်းပြတယ်ပေါ့နော်ကျွန်တော်သိတယ်လို့ကျွန်တော်ရှင်းပြတယ်ဒီလိုပါနော်ဒါကြမ်းဆိုရင်တော့အာမစ်ရှင်နယ်ကျောင်းအမျိုးသားကျောင်းဘိုးချုပ်ကိုချစ်မြတ်နိုးတဲ့ကျောင်းသားမိဘတဦးကတော့အခုလိုသူ့တော်သူ့ဆန္ဒကိုပြောပြခဲ့ပါတယ်ခင်ဗျာဟုတ်ကဲ့ဒီကျောင်းမှာထားတဲ့ရည်ချက်ကကျွန်တော်ဘိုးချုပ်ဆန်းကိုလေးစားရဲချစ်ခင်တယ်ဒီအတွက်ကြောင့်ကျွန်တော်တမီးကိုလည်းဘိုးချုပ်ကိုလေးစားချစ်ခင်တဲ့အနေနဲ့ဒီကျောင်းမှာတမီးကိုကျွန်တော်ရည်ချက်ကြီးနဲ့ထားခဲ့တော့ဘိုးချုပ်လိုသူကျိုးစားရည်ရှိအောင်အများကျိုးစွန့်ရည်ရည်ရှိအောင်ဒီရွေးချယ်တဲ့နေရာဘုသူကျောင်းမှာလာပြီးထားခဲ့ပါတယ်အဲဒီကျောင်းမှာကျွန်တော်ဒီဘုသူ onsen ထိမ့်မဲ့ကျောင်းဆိုရဲနာမည်နဲ့လဲပါဘောနော်ကျွန်တော်ဒီနာမည်ကြမတော်ဒီကတနင်္ဂနွေလုံးမှာဒီတကျောင်းမှာရှိရတဲ့ဒီကျောင်းရဲ့ဂုံသိက္ခာချာဆဲမတော်ဆက်ဆက်ကဒီဆရာကြီးဆရာမကြီးရယ်ကျိုးစားပြီးတော့ဒီကျောင်းကိုမြင့်တင်နေနေနဲ့ကျိုးစားပြီးတော့ PPCC တင်ပြခဲ့ဒီအတွက်ကြောင့်ဒီကျောင်းမှာဒီထုတ်ချုံတဲ့ကျောင်းသားတွေအများကြီးဝထွန်းခဲ့ရပါတော့ဒီကျောင်းကိုတိုးတက်စေချင်တဲ့ဘူချိုးအောင်ဆန်းအထိမ့်မဲ့ကျောင်းတွေတနေငယ်လုံးတစ်ကမ္ဘာလုံးအနေနဲ့သိစေချင်တဲ့ဒီမူလာတန်းစေတွေတို့ရပ်မနေစေချင်ပါဘူးဒီတက္ကသိုလ်ဝန်ထမ်းအ ਨੇ ဆုံးတက္ကသိုလ်ဝန်ထမ်းထီအောင်ပြည့်စေချင်တဲ့ဆန္ဒဒီကျွန်တော်မျိုးသူမျိုးသားတိုင်းဘူချုပ်ကိုချစ်တဲ့လူတိုင်းရဲ့စိတ်ထဲမှာရှိနေပါလ
လတဲ့အာရှသား RFA ရဲ့ရုပ်မြင်သံကြားစီစဉ်တွေကိုဆက်ပြီးတော့ကြည့်ရှုနေရပါခင်ဗျာ။ရခိုင်ပြည်နယ်စစ်တွေမြို့မှာတရားမဝင်သစ်တွေတွေ့ရှိတယ်ဆိုပြီးတော့မြို့ပေါ်သစ်ခွဲဆက်ကိုပြီးခဲ့တဲ့ဇန်နဝါရီလပထမပတ်ကစပြီးတော့သစ်တော်ဌာနကတရားစွဲဆိုခဲ့ပါတယ်။ဒီကိစ္စကိုကန့်ကွက်တဲ့အနေနဲ့စစ်တွေတမျိုးလုံးမှရှိတဲ့သစ်ခွဲဆက်တွေကသစ်ခွဲဆက်တွေသစ်ရောင်းဆိုင်တွေကပြီးခဲ့တဲ့ဖေဖော်ဝါရီလ17ရက်နေ့ကစပြီးတော့အကန့်အသတ်မရှိရပ်ဆိုင်ပြီးတော့တပိတ်မှောက်ခဲ့ကြပါတယ်။ဒီအကြောင်းကို RFA သတင်းတောက်ကိုမင်းသိန်းအောင်တင်ပြထားပါတယ်ခင်ဗျာ။ရခိုင်ပြည်နယ်စစ်တွေတမျိုးလုံးမှရှိတဲ့တပ်ဆက်တွေနဲ့တပ်ရောင်းဆိုင်တွေအားလုံးကိုပြီးခဲ့တဲ့ဖေဖော်ဝါရီလ17ရက်နေ့ကစတင်ပြီးရပ်ဆိုင်းလိုက်ပါတယ်စစ်တွေမျိုးမှာပြည်နယ်အစိုးရရဲ့ခွင့်ပြုချက်နဲ့တပ်ယူလုပ်ကိုင်နေတဲ့တပ်ဆက်တွေကိုတပ်လုံငန်းကတတော်လုံထုံလုံနည်းနဲ့မကန့်ညီဘူးဆိုပြီးတပ်ဆက်ဆယ်ဆက်ခန့်ကိုတရားရုံးတင်စစ်ဆေးနေတဲ့ကိစ္စကိုကန့်ကွက်တဲ့အနေနဲ့အခုလိုဆက်အားလုံးကိုပိတ်လိုက်တာဖြစ်ပါတယ်စစ်တွေမျိုးတပ်ခွဲဆက်လုပ်ငန်းရှင်များအသင်းယာယီဥက္ကဋ္ဌဦးကောင်းစံလှကတပ်ဆက်တွေတပိတ်မှားရတဲ့အကြောင်းကိုအခုလိုရှင်းပြပါတယ်လက်စီတီယန်နေကစပြီးတော့ကျွန်တော်တို့တပ်ဆက်တွေအကောင်လုံးပိတ်တယ်ပြီးဆိုင်တွေလည်းအကောင်လုံးပိတ်ထားလိုက်တယ်ခင်ဗျာကျွန်တော်တို့စင်တာကိုထုတ်ပေါ်ပြစီရှင်လို့ပြည်သူလုံးတရားလုံးသိစီရှင်လို့ဒီအစိုးရလည်းသိစီရှင်လို့ပါဘာလို့ဆိုတော့ရခိုင်ပြည်နယ်မှာတရင်ဝင်ဒီတိတော့ကျိုးဝိုင်းတွေအစိုးရကတမန်မပြေတာနှစ်ပေါင်းနှစ်စီးလုံးပါရှိနေပြီနှစ်ပါရှိနေပြီဆိုတော့ပြည်နယ်ပါရကပါမဲရခိုင်လုံးကဆိုပါရကပါမဲအခုဆိုတော့ဒီအာဒီမိုကရေစီပြည်နယ်အစိုးရပါမင်းနဲ့တည်တယ်အဲ့ဒီပါမင်းနဲ့တည်တဲ့တစ်တီဟာတစ်တော်ရဲ့လုံထုံလုံးနည်းနဲ့မညီဘူးလို့တစ်တော်ဌာနကကြာခဏပြောတယ်နောက်ပြီးတော့အဲ့ဒီအဲတစ်တော်တစိမ့်တွေမပါဘူးအဲ့ဒီနဲ့တစ်တော်ရဲ့လုံထုံလုံးနည်းမညီဘူးလို့ပြောတယ်အဲ့ဒီဆိုတော့သူတို့ကအရှင်မကြီးဝင်ဖက်နိုင်တဲ့ပေါ့မှာရှိတယ်ပြည်နယ်တစ်တော်ဌာနအနေနဲ့ပြည်နယ်တွင်းကထွက်ရှိတဲ့တစ်တီကိုဌာနဆိုင်ရာလုပ်ငန်းတွေမှာသုံးဖို့အတွက်သာခွင့်ပြုချက်ပါမင်းထုတ်ပြီးပုဂ္ဂလိကသုံးဆွဲရေးအတွက်ရောင်းဝယ်ခွင့်ကိုပိတ်ပင်ထားတယ်လို့လည်းဆိုပါတယ်အခုတရားစွဲဆိုခံထားရတဲ့တက်ခွဲဆက်တွေကိုတတော်ဥပဒေပုံမှန်40ဇာကွေ41ကာကြီးတရားမဝင်သက်တွေကိုတခွဲဆက်အနီးဂိုက်တရားအတွင်းထားရှိခြင်းတရားမဝင်သက်တွေတည်ယူစုဆောင်ထားရှိခြင်းစတဲ့ပုံမှန်တွေနဲ့ပြီးခဲ့တဲ့ဇန်နဝါရီလ9ရက်နေ့ကစတင်ပြီးတရားစွဲဆိုထားတာဖြစ်တယ်လို့လည်းဆိုပါတယ်စစ်တွေမျိုးကတက်ဆက်လုပ်ငန်းရှင်တွေအနေနဲ့တတော်ဌာနကတက်ဆက်တွေကိုဝင်ရောက်စစ်ဆေးရမှာအဲ့ဒီသက်တွေအတွက်ပြည်နယ်ဆိုရအဖွဲ့တတော်ရေးရာပြည်နယ်ဝင်ကြီးလက်မှတ်ရေးထုတ်ထားတဲ့ခွင့်ပြုချက်ပါမဲ့ကိုထုတ်ပြပေမဲ့တရားမဝင်ဘူးလို့ပြောဆိုကြောင်းကိုလည်းစစ်တွေမျိုးမေခလာတက်ခွဲဆက်လုပ်ငန်းရှင်ဦးညီညီထွန်းက RFB ကိုပြောပြပါတယ်ကျွန်တော်တိုက်စားကိုလာဖန့်ချိန်မှာကျွန်တော်မှတိုက်ကတောင်းဝတိုက်ရှိတောင်းဝတိုက်ဆိုခိုင်ငင်းရှင်ဘူဆတ်ဆွေညုံဆော့ပေါ်တော့နေပြီကျွန်တော်တိုက်စားကိုလာအဲ့ဒီချိန်မှာကျွန်တော်ဝင်ခွှူလာမဲ့ကိုစားဝင်ကြီးတိုက်တော့ဝင်ကြီးဦးအောင်သက်တင်ရေးလာမဲ့ပါလို့ကျွန်တော်လာခဲ့ထားပါဘူးလာခဲ့ချိန်မှာကျွန်တော်ကလည်းတိုက်ကိုတောင်းဖို့ချိန်မှာကျွန်တော်တိုက်တော့ထောင်းနောက်ကိုပါမေးပါရပါအောင်လာပါပါဘာအချိန်မှာသူကလက်ခင်လို့ပြီးကျွန်တော်တော့ဖောက်ဖိုက်ပါတောင်းလို့နောက်ခေါလာလောက်ရှိပါကျွန်တော်တိုက်စားမှပြီးလာဖဲမှာဖဲအချိန်မှာကျွန်တော်တော့တရမောတိုက်ပါမေးကိုဘရကီလေးသူကတရမောတိုက်တော့ရေးထာနာရေးတစိမ့်မပါတရမောဆိုပြီးဝင်ကြီးချလာမလဲတရမောဆိုပြီးသူကဖဲဆောက်ဖိုက်ပါပြည်နယ်ဆိုရကတရားဝင်ခွင့်ပြုချက်ပါမဲ့ထုတ်ပေးခဲ့တဲ့တက်တွေဟာပြင်းကတော့နဲ့တက်ဖြူတွေဖြစ်တယ်လို့လည်းသိရပါတယ်ဒါပေမဲ့အဲ့ဒီတက်တော်ဥပဒေနဲ့တရားစွဲဆိုခံထားရတဲ့တက်တွေဟာပြည်နယ်ဆိုရရဲ့ခွင့်ပြုချက်နဲ့တည်ယူလောက်ကန်နေတဲ့တက်တွေပါတယ်လို့နေရှံဝင်းတွေကထွက်ရှိတဲ့တက်ရှိုလဲပါဝင်နေလို့သိရပါတယ်။အဲ့ဒီတက်တွေမှာတက်တော်ဌာနတစိခနိုင်မထားတဲ့အတွက်တက်တော်ဌာနကဖန်စီအရေးယူထားတာဖြစ်တယ်လို့တက်ခွဲဆက်လုပ်ငန်းရှင်တွေကပြောဆိုပါတယ်ခင်ဗျာ။တက်တော်ဌာနကလာပြီးတော့ကျွန်တော်တို့ကိုစိုက်ဆက်ပါတယ်။လိုင်စင်တွေစိုက်ပါတယ်။လောဝိုင်းတွေစိုက်ပါတယ်ပူလူတွေအကုန်လုံးစိုက်ပါတယ်ခင်ဗျာအကုန်လုံးလိုက်ကြည့်ပါတယ်။ဒီစားမှာဒီစားလည်းမြန်ပါတယ်တိတွေ့လည်းနေပြီးကတရားဝင်တိတွေ့ပဲရှိပါတယ်ဆိုပြီးတော့သူတို့ထောက်ခံပြီးတော့ကျွန်တော်သစ္စာကနေပြီးတော့ကျေးဇူးတော်ရောက်ပြောပြီးတော့ကျွန်တော်တို့ကိုလည်းကြင်ကျင်နေနေနဲ့သူတို့ကနေပြီးကျွန်တော်စားကထောစောခဲ့ကြပါတယ်အဲ့လိုထောလို့ပြီးတော့နောက်တရားနာရအကြာမှာကျွန်တော်စီကိုပြန်လို့ရောက်လာကြပါတယ်အဲ့ဒီကကျွန်တော်စားကိုနေပြီးတော့ကိုသိနေဒီမှာလာမထိုးဆိုပြီးတော့ထိုးခိုင်းပါတယ်ဒီထိုးနေစေကဘာဖြစ်လို့ထိုးရမလဲဆိုတော့ကျွန်တော်တို့ကလည်းခင်နဲ့အခုခင်နဲ့ไกด์ดาโทมัสนอกโฮบ้าโฮบ้าเฉยมาตวยดิแหละกูรู้เฉยแล้วเป็ดเด็ดดิแหละไอ้ดิขาวโซานะเป็ดเด็ดดิจ้องนี่พี่เราတို့ก็เป็ดเด็ดจ้องลาแม้ทุบไปมาสุบิแล้วเราทุบไปไล่อ่ะดิทุบไปพี่တော့บาจาลาดิเฉยคามานอกตะลานะลาจาลาดิเฉยคามาตะยายุงโตบิตองพี่တော့ซากกูตะราซวยบาดิกูเจนอภิตะยายุงมาตะราซวยขึ้นยาบาသာကိုကျွန်တော်မကျင်နေဘူးမြန်မာနိုင်ငံရဲ့စီးပွားရေးမြို့တော်ရန်ကုန်မြို့တစ်ဖက်ကမ်းမှာရှိတယ်ဒလမြို့နယ်ကိုတစ်ဖက်
ကန်းကနေတရားတိဆောက်မယ်ဆိုတဲ့သတင်းတွေထွက်ပေါ်တာကြောင့်ဒလာမျိုးနယ်ဘက်မှာအင်ချန်မြေဈေးကွက်တွေမြင့်တက်လာနေပါတယ်။ RFI သတင်းတော့ကိုနေသွေးရတင်ပြထားပါတယ်ခင်ဗျာ။ဒလာမျိုးနယ်အတွင်းတပြေကုန်းလမ်းမကြီးဘေးမှာရှိတဲ့တပြေကုန်းညောင်ငုတ်တူခနောင်းတနုတ်ကျေးရွာတွေမှာလွန်ခဲ့တဲ့နှစ်လောက်ကဒေတီအကကိုကျက်9သိန်းလောက်ပေါက်ဈေးရှိရာကတီလဝါဆက်မှုစုံစီမံကိန်းနဲ့ရန်ကုန်ဒလာမြင့်ကူးတံတားဆောက်လုပ်တော့မယ်ဆိုတဲ့တည်င်းတွေထွက်ပေါ်လာပြီးနောက်ပိုင်းအခုလက်ရှိမှာလေတေကကို300ကျော်ဈေးထိုးတက်သွားခဲ့ပါတယ်အဲ့ဒီဒရာထိုးမယ်တိလဝဆမှုဆောင်စီမံကိန်းမစခင်၄-၅လောက်မှာတို့ဒလာရဲ့မြေဈေးကဒီကောအကွက်ကြီးကို250ပုံတော့ပေါက်တယ်အားတော့ဗာအတွဲလမ်းပေါ့နော်ဟိုကားလမ်းမကြီးဘေးတွေဆိုတော့1500တော့တော့ရောင်းမယ်သူဟိုသူဖြစ်နေကြတယ်မြေယိုဖလာလုပ်ငန်းကိုလှုပ်ကြိုက်နေတဲ့ဒီတာခန်လေသမားတွေအနေနဲ့နှစ်တိုင်းလူလူအရှုံးပေါ်နေချိန်မှာမြေဈေးတွေတဟုန်ထိုးတက်လာတဲ့အတွက်သူတို့ရဲ့လေမြေတွေကိုအပြီးအပိုင်ရောင်းချနေကြပြီလို့ဒီတာခန်တွေကပြောပါတယ်တချို့လေသမားမပြေလေတဲ့လေသမားတွေကြတော့လူများစီမှာအတိုးနဲ့ဆွဲလောက်ရတဲ့ခါကျတော့အတိုးပေါ်အတိုးဆင့်နေတော့မဆန့်နိုင်ဘူးရာသီဥတုမကောင်းအောင်စပါးဈေးလုံးနေရာလဲကြစပါးတွေကလည်းအပြည့်စီးများအဲ့တော့မပြင်းမနေရောင်းချပြီးတော့တထေးအကျွေးတွေလည်းဆက်အဲ့လိုဆက်လိုက်ကြတော့နော်အဲလေသမားတွေကတော့အခုလက်ရှိကတော့ပထမသူတို့ကလဲလို့တော့လဲရသိမ့်ဖြစ်ကြအောင်မဖြူကြတဲ့ခါကျတော့သူကအခုလက်ရှိဈေးလုံးနဲ့ကြတော့သူတို့တက်ကအဆမနဲ့ရနေတော့အဲ့ဒါကိုသူရောင်းပြကြဒလာမျိုးမှာရှိတဲ့ရာဇတင်းကြံကြံစစ်သားစတဲ့လမ်းမကြီးပေကရက်ကွက်တွေမှာဆိုရင်လေညီကွက်တွေအထူးအဝယ်လိုက်နေပြီးအရင်ကတင်း90ဝန်းကျင်ပေါက်ဈေးရှိတဲ့ပေ40 60မြေတစ်ကွက်ကိုအခုဆိုရင်ကျပ်သိန်း150ဝန်းကျင်ဈေးမြောက်တက်သွားခဲ့ပါတယ်လက်ရှိမြေဈေးကတော့အခုလေရီအခုလမ်းမတိုင်းလေရီဆိုအနည်းဆုံး200 150လောက်တွေပေါက်တယ်ဒီရက်ကွက်မြေတွေကတော့အနည်းဆုံး150 200လောက်တော့ပေါက်တာပေါ့နော်ဒီလေမီဒီယာတော့150-200တော့ရှိဒီရက်ကွက်ကမီဒီယာဆိုရင်40-60ဆိုရင်150-160အဲ့လိုတော့ရှိတာပေါ့နော်မြေကွက်တွေကိုရန်ကုန်မြို့အပါဝင်မြန်မာနိုင်ငံဒေသတီးတီးကလုပ်ငန်းရှင်တွေလာရောက်ဝယ်ယူကြတာဖြစ်တယ်လို့ဒလမြို့နယ်မှာအင်ချန်မြေအကျိုးဆောင်လုပ်ငန်းလှုပ်ကိုင်နေတဲ့ဦးတိုးတိုးကပြောပါတယ်မန္တလေးကလာတယ်နောက်တိုးဒီမိုးကွက်ကလာတယ်တောင်ကြီးကလာတယ်တော့မူဆေရလာတယ်တော့ကချင်ပြည်နယ်ရလာတယ်တော့ရန်ကုန်မြို့ရဲလာကြတယ်ဟိုလာဝကြတာပေါ့နော်ပြောပဲစုံစမ်းပြီးတော့ဈေးကောင်းရလို့လေမြေတွေကိုအပြီးပိုင်ရောင်းချလိုက်တဲ့လေသမားတွေအနေနဲ့အသက်မွေးဝမ်းကြောင်းရက်တည်မှုအတွက်အဲ့ဒီဒေသမှာပေါ်ဆောင်မဲ့စီမံကိန်းတွေပေါ်မှာမိခိုလောက်ကင်သွားမယ်လို့ဆိုပါတယ်နောက်ပိုင်းသူတို့လေသမားတွေကဘယ်လိုလဲဆိုတော့ဒီလုပ်ငန်းတွေအခုတိုးချဲ့လာတဲ့ခါကျတော့အဲ့လိုငါမှမသူတို့မိခိုးပြီးတော့စားမယ်လို့ထင်တာပဲဒီကတော့ကျွန်တော်လည်းဘယ်လိုပြောရမလဲဆိုကြုံမှာကြာမှမယ်ဒီလိုပဲလောက်ကန်စားမှာဟိုအသက်လမ်းကြောင်းဒီလိုပဲမွေးရမှာဒီလိုဟာဆက်မှုစုံစီမံကိန်းနဲ့ရန်ကုန်ဒလမြစ်ကူးတံတားတည်ဆောက်မယ်ဆိုတဲ့တည်င်းဟာပြီးခဲ့တဲ့နှစ်အတွင်းကြဲကြဲလောက်လောက်ထွက်ပေါ်လာခဲ့တာဖြစ်ပါတယ်ခင်ဗျာဒီကနေ့ညတော့ RFI ရုပ်မြင်သံကြားစီစဉ်နေလဲဒီမှာပဲပြီးဆုံးပါပြီခင်ဗျာကြည့်ရှုကြတဲ့ပြည်သားအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်မင်္ဂလာပေါင်းတဲ့ပြည်သူနဲ့ညချမ်းဖြစ်ကြပါစေခင်ဗျာ